မန္တလေးမြို့မှာ World Hypertension Day 2019သွေးတိုးရောဂါဆိုင်ရာကျန်းမာရေးဟောပြောပွဲနဲ့ကျန်းမာရေးလမ်းလျှောက်ပွဲအခမ်းအနားကို26လမ်းနဲ့81လမ်းထောင်စီပင်ယုံရှိနဲ့ဘာထူးအကစားအကွင်းမှာမေလ18ရက်နေ့မနက်ပိုင်းကပြုလုပ်ခဲ့ပါတယ်။ကျန်းမာရေးလမ်းလျှောက်ပွဲမှာတော့တိုင်းဒေသကြီးအစိုးရအဖွဲ့ဝင်များတိုင်းဒေသကြီးအမျိုးသမီးကော်မတီဝင်များတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနမှဖိတ်ကြားထားသူများ PSI မြန်မာမှဝန်ထမ်းများလမ်းလျှောက်အဖွဲ့ဝင်များဟာ26လမ်းနဲ့81လမ်းထောင်စီပင်ရုံရှိမှာ26လမ်းအတိုင်း26လမ်းနဲ့66လမ်းထောင်အထိအရင်နောက်၎င်းနေရာမှာလမ်းလမ်းအတိုင်းပြန်လှည့်က26လမ်း81လမ်းထောင်မှ81လမ်းအတိုင်းဘာထူးကွင်းအတွင်းကိုလမ်းလျှောက်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်။ကျမတို့ဒီခန်းနားကိုကျင်းပရတဲ့ရည်ရွယ်ချက်ကတော့ကမ္ဘာသွေးရောဂါအနေဖြစ်တာနဲ့အညီသွေးရောဂါအကြောင်းကိုပုံမသိရှိနားလည်ပြီးတော့စစ်ဆေးမှုခံယူပြီးစောစီးစွာကုသနိုင်ဖို့ရန်အတွက်လည်းရည်ရွယ်ပါတယ်။ယောဂကာကွယ်နိုင်တဲ့လေ့ကျင့်ကောင်းတွေကိုသိရှိနားလည်ပြီးလေ့လာလိုက်နာဆောင်ရွက်နိုင်ရန်လည်းဖြစ်ပါတယ်။ဒါကြောင့်မို့ကျမပြောလိုတာကတော့မကုသနိုင်တဲ့ယောဂတွေဟာပုံမှန်လေ့ကျင့်ကံပြုလုပ်မယ်။အစာအသောက်ဆင်ခြင်မယ်။ပုံမှန်ကျန်းမာရေးစစ်ဆေးခြင်းတွေကိုပြုလုပ်နိုင်မယ်ဆိုလို့ရှိရင်ယောဂဖြစ်ပွားနှုန်းကိုကာကွယ်နိုင်သလိုယောဂဖြစ်ပွားလာလို့ရှိရင်လည်းစောစီးစွာကုသနိုင်မယ်ဆိုလို့ရှိရင်မလိုလားအတဲ့အသက်ဆုံးရှုံးမှုတွေကိုလည်းအကာအကွယ်ပေးနိုင်မှာဖြစ်ပါတယ်။ဒါကြောင့်မို့အခုလိုပြည်သူလူထုကိုပညာပေးဟောပြောဝဲနဲ့ကျန်းမာရေးလေ့ကျင့်ခန်းများဆောင်ရွက်ပေးမှုများဟာ non-communicable disease တို့ခေါ်တဲ့မကုသနိုင်သောယောဂများကိုတားဆီးရမှာအထောက်အပံ့ဖြစ်စေပါတယ်။ဒါကြောင့်မို့ကမ္ဘာသွေးရောယောဂနေ့အထိတ်အမှတ်ကိုအကြောင်းပြုပြီးတဲ့အခါမှာကျမတို့ပြည်သူအများဟာကျန်းမာရေးလေ့ကျင့်ခန်းများကိုပြုလုပ်ခြင်းအပြင်သွေးတို့ယောဂနဲ့အတူတခြားမကူးဆက်နိုင်သောယောဂများဖြစ်တဲ့ non communicable disease များကိုလည်းကာကွယ်ပြီးတော့တက်ရှည်ကျန်းမာစွာဖြင့်လူ့ဘဝကြီးကိုအကျိုးရှိရှိဖြတ်သန်းနိုင်ပါစေကြောင်းကျမရေးနဲ့အားကစားဝင်ကြီးဌာနမန္တလေးတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနရဲ့လမ်းညွှန်မှုနဲ့ PSI မြန်မာနဲ့မန္တလေးတိုင်းဒေသကြီးအမျိုးသမီးကော်မတီတို့ပူးပေါင်းကသွေးတိုးရောဂါအကြောင်းပုံမသတိထားစစ်ဆေးကာကွယ်နိုင်ရန်အတွက်လူမှုအသေးပေကျန်းမာရေးဟောပြောပွဲနဲ့ကျန်းမာရေးလမ်းလျှောက်ပွဲကိုနိုးရွာနံပါတ်ဆောင်ပုံးနဲ့ကျင်းပခြင်းဖြစ်တယ်လို့သိရပါတယ်။အဲဒီနောက်အခမ်းအနားတက်ရောက်သူများစုပေါင်းက Zomba is a site fitness ပြုလုပ်ခြင်းသွေးတိုးရောဂါဆိုင်ရာကျန်းမာရေးဟောပြောပွဲတက်ရောက်သူတွေကိုသွေးတိုးနဲ့စီးကျိုးယောဂဆစ်ဆေးပေးခြင်းများပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။